မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့ဇွန်လ21ရက်နေ့ညနေပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ်စခန်းသိမ်းတိုက်ပွဲသတင်းကတော့ပဲခူးတိုင်းဖြူမြို့နယ်မှာရှိတဲ့စစ်ကောင်စီရဲ့အထိုင်စခန်းကိုတော်လိုင်းတပ်ဖွဲ့များကဝင်ရောက်တိုက်ခတ်ရာစစ်သားတအုပ်တိတ်ဆုံးပြီးတော့လက်နက်2လက်နဲ့ခဲယမ်းများကိုတင်စီရရှိခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဇွန်လ20ရက်နေ့ည7:00နာရီအချိန်ပဲခူးတိုင်းဖြူမြို့နယ်ကျွဲနွယ်ကုတ်ကျေးရွာမှာရှိတဲ့စစ်တပ်အထိုင်စခန်းကို KNL ပြည်သူ့ကာကွယ်ရေးအဖွဲ့ PDO ဖြူပြည်သူ့ကာကွယ်ရေးအဖွဲ့ PDO တာယာဝတီခရိုင်ပြည်သူ့ကာကွယ်ရေးတပ်မတော် PDF အာလာဝကစစ်ကြောင်းတို့ကပူးပေါင်းတိုက်ခိုက်ခဲ့ကြတယ်လို့သိရပါတယ်။အဲ့ဒီတပ်စခန်းမှာရှိတဲ့စစ်သားများအားလုံးဟာစခန်းကိုစွန့်ခွာပြီးတော့ထွက်ပြေးသွားကြပြီးတော့စစ်တပ်ဘက်ကတအူးတေဆုံးခဲ့တယ်လို့သိရပါတယ်။အဲ့ဒီစခန်းကိုလည်းမိရှုဖျက်ဆီးခဲ့တယ်လို့သိရပါတယ်။အဲ့ဒီနောက်မှာတော့အဲ့ဒီစခန်းက6လုံးယူတနက်တလက်ဦးစီတနက်တလက် G3 ကြီးပေါက်4ခု G3 ကြီးစံ198တောက်ဦးစီကြီးပေါက်4ခု MA1 ကြီးစံ20တောက်38ကြီးစံ16တောက် 9mm ကြီးစံ60တောက်မှတ်စုစာအုပ်တုံးနဲ့ပတ်စံ22,200တို့ကိုတင်စီရရှိခဲ့ကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ်တိုက်ပွဲသတင်းကတော့တပ်မဟာ၄ KNU ခရင်အမျိုးသားအစည်းအရုံးထိန်းချုပ်နယ်မြေတွေကတနင်္လာရီမြကန်းနဘေးမှာရှိတဲ့ကြောက်လုံးကြီးဗျူဟာစခန်းကိုစစ်ကောင်စီတပ်တွေကပြန်လည်တပ်ဆွဲနိုင်ဖို့အတွက်စ조사နေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ပလောက်မြို့ရဲ့အရှိတ်တနင်္လာရီမြကန်းနဘေးမှာရှိတဲ့စစ်ကောင်စီတပ်ရဲ့အောင်တာဝရစခန်းသိမ်းပိုက်ခံရပြီးနောက်တရက်အကြာအခုလ15ရက်နေ့မှာကြောက်လုံးကြီးစခန်းကစစ်ကောင်စီတပ်သားတွေကစခန်းကိုစွန့်ခွာသွားတယ်လို့သိရပါတယ်ကြောက်လုံးကြီးစခန်းကိုစစ်ကောင်စီတပ်သားတွေစွန့်ခွာသွားပြီးတဲ့နောက်တော်လိုင်းရေးမဟာမိတ်ပူးပေါင်းတပ်ဖွဲ့တွေဘက်ကနယ်မြေရှင်းလင်းရေးလုပ်ခဲ့တယ်လို့ဗိတ်ခရိုင်အမှတ်1တပ်ရင်းကပြောရေးဆိုခွင့်ရှိသူကပြောပြထားပါတယ်အခုလ19ရက်နေ့မှာစစ်ကောင်စီတပ်သားအင်အား200ခန့်ဟာဗုတ်ချံရွာအခြေစိုက်စစ်ကောင်စီရဲ့ခြေလင်တပ်ရင်းခလာရစက်ခွန်အနီးကရွာတွေကိုဖျက်ပြီးတော့ကြောက်လုံးကြီးဗျူဟာစခန်းဘက်ကိုစစ်ကြောင်းထိုးနေတာလို့တော်လိုင်းရဲဘော်တွေကပြောပါတယ်မနေ့ကည9နာရီလောက်မှာတော့ခလာရစက်ခွန်အနီးမှာဘိန်းမြို့နယ်ပပြင်ရွာကခြံတွေထဲမှာစစ်ကောင်စီစစ်ကြောင်းနဲ့တော်လိုင်းမဟာမိတ်ပူးပေါင်းတပ်ဖွဲ့တွေထိတ်တိုက်ရင်ဆိုင်တိုက်ပွဲဖြစ်ပြီးတော့စစ်ရေးတင်းမာနေတယ်လို့ဆိုပါတယ်အဓိကတော့ကြောက်လုံးကြီးဗျူဟာစခန်းကိုပြန်ယူဖို့အတွက်စ조사နေတာစက်သွယ်ရေးလိုင်းတွေကိုလည်းအကုန်ဖြတ်ထားတယ်အခုအခြေအနေအရပွဲက9ရက်6ရက်လောက်အနည်းဆုံးကြာမဲ့အနေအထားရှိတယ်လို့ KNDO တပ်ရင်းခွန်ရဲ့ပြောရေးဆိုခွင့်ရှိသူကပြောပါတယ်အခုလ15ရက်နေ့ကကြောက်လုံးကြီးစခန်းစွန့်ခွာရမှာဥဆောင်နေသူဖြစ်တဲ့ဗျူဟာမူးကိုလည်းထောင်ချထားပြီးတော့လက်ရှိအင်အား200ပါလာတဲ့စစ်ကောင်စီစစ်ကြောင်းမှာတော့ဗျူဟာမူးအစ်စ်လဲထားတယ်လို့တပ်တွင်းသတင်းရင်းမြစ်တွေကပြောပြလာပါတယ်ကြောက်လုံးကြီးစခန်းကိုတော်လိုင်းတပ်တွေကနယ်မြေရှင်းလင်းရေးလုပ်ပြီးအခြေအနေစောင့်ကြည့်တဲ့အချိန်မှာအခုလိုတိုက်ပွဲဖြစ်ပွားခဲ့တာဖြစ်တယ်လို့ဗိတ်ခရိုင်အမှတ်1တပ်ရင်းကပြောရေးဆိုခွင့်ရှိသူကပြောပါတယ်နယ်မြေရှင်းလင်းရေးလုပ်တဲ့အချိန်ကာလအတော်အတွင်းမှာတော်လိုင်းရဲဘော်တအုပ်မိုင်းနှင်းမိပြီးတော့ကြာဆုံးခဲ့တယ်လို့လည်းဒေတာတွင်းပြည်သူ့ကာကွယ်တပ်ဖွဲ့ဝင်တွေစီကသိရပါတယ်ပပြင်းရွာမှာတိုက်ပွဲဖြစ်နေတဲ့အချိန်နဲ့မတိမ်မယိမ်းပါပဲပလောမျိုးရဲစခန်းကိုဗိတ်ခရိုင်အမှတ်1တပ်ရင်းနဲ့မဟာမိတ်ပူးပေါင်းတပ်ဖွဲ့တွေကတွားရောက်ပစ်ခတ်ခဲ့ပြီးတော့မိနစ်30ခန့်အပြန်အလှန်ပစ်ခတ်ခဲ့တယ်လို့တော်လိုင်းရဲဘော်တွေစီကသိရပါတယ်လက်ရှိပလောမျိုးပေါ်ကစစ်ကောင်စီဘက်ကအင်အားတွေတိုးဖြည့်ထားတယ်စစ်ရေးနဲ့ပတ်သက်ပြီးတော့တခုခုဖြစ်လာနိုင်တယ်ကျွန်တော်တို့ဘက်ကတော့အလင်းသင့်တယ်လို့တွားပြစ်တဲ့အနေထားပါလို့ဗိတ်ခရိုင်အမှတ်1တပ်ရင်းရဲ့ပြောရေးဆိုခွင့်ရှိသူကပြောလာပါတယ်တိုက်ပွဲအတွင်းမှာခလာရ285နဲ့တမိုင်တောင်စစ်ကောင်စီစခန်းတွေကနေပြီးတော့လက်နက်ကြီးနဲ့ပစ်ကူပေးခဲ့တယ်လို့တော်လိုင်းရဲဘော်တွေကပြောပါတယ်မနေ့ကမွန်လွယ်2နာရီလောက်မှာပလမြို့တိုင်းဗဟိုကစစ်ကောင်စီတပ်သားအင်အား100ခန့်ဟာပလောမြို့အခြေစိုက်ခလာရ285တပ်ရင်းကိုရောက်လာပြီးတော့အင်အားဖြည့်ထားတယ်လို့သိရပါတယ်ဒါအပြင်ညနေ6နာရီလောက်မှာလဲဘိန်းမြို့ဘက်ကနေပြီးတော့စစ်ကောင်စီတပ်သားအင်အား80ခန့်ဟာရေလန်းကနေရောက်လာပြီးတော့ပလောမြို့လှေစိမ့်နဲ့ကက်ရက်မှာရှိတဲ့ရှက်ပုံရွာအနီးတစ်ဝိုက်မှာရှိနေတယ်လို့သိရပါတယ်လက်တလောအခြေအနေအရပလောမြို့ပေါ်မှာစစ်ကောင်စီတပ်သားအင်အား180ခန့်ထပ်တိုးထားတဲ့အနေအထားဖြစ်ပြီးတော့စစ်ရေးတင်းမာလာနိုင်တယ်လို့တော်လိုင်းရဲဘော်တွေကပြောပါတယ်မနေ့က drone နဲ့ချနေတာဇက်တိုက်တော့မဟုတ်ဘူးတလုံးပြီးတလုံးချနေတာ9လုံးလောက်တော့ရှိနေထင်တယ်လို့ဒေသခံအမျိုးသားတို့ကပြောပါတယ်အခုတပတ်အတွင်းမှာပလောကျွန်းစုတရက်ချောင်းရေပြူမြို့နယ်တွေမှာစစ်ကောင်စီတပ်နဲ့တော်လိုင်းမဟာမိတ်တပ်ဖွဲ့တွေကြားမှာတိုက်ပွဲတွေဖြစ်ပွားနေကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတင်ဆက်ပေးရမယ်တိုက်ပွဲသတင်းကတော့ရခိုင်ပြည်နယ်တောင်ကုန်းမြို့နယ်နေပူတောင်အနီးတစ်ဝိုက်မှာအာရခတပ်တော် AA နဲ့စစ်ကောင်စီတပ်တို့ဟာမနေ့ကဇွန်လ20ရက်နေ့မနက်ပိုင်းကစပြီးတော့ဒီကနေ့မနက်ပိုင်းအထိကိုထိတွေ့တိုက်ပွဲတွေဖြစ်ပွားနေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ပြည်ဘက်ကနေဆင်းလာတဲ့အင်အား150ကျော်ပါတဲ့စစ်ကောင်စီစစ်ကြောင်းကို AA ကဂျားဖြတ်တိုက်ခိုက်ရာကနေနှစ်ဖက်ထိတွေ့တိုက်ပွဲဖြစ်ပွားနေတယ်လို့တောင်ကုတ်စစ်ရေးသိရှိသူတို့ကပြောပြလာပါတယ်နေပူတောင်အနီးမှာနေပူတောင်စခန်းငယ်တစ်ခုရှိတယ်ပြည်ဘက်ကနေပြီးတော့ရိုးမတောင်ဖြတ်ပြီးတော့နေပူတောင်စခန်းကိုလာတဲ့အင်အား150ပါတဲ့စစ်ကောင်စီစစ်ကြောင်းကို AA ကဂျားဖြတ်တိုက်ခိုက်နေတယ်လို့သိရတယ်ဒီနေ့မနက်အထိကိုတိုက်ပွဲကရှိနေတုန်းပဲလို့သိရတယ်
AA ကတော့တောင်ကုန်းမြို့နယ်ထဲမှာရှိတဲ့စစ်ကောင်စီတပ်စခန်းတွေတပ်ရင်းတွေကိုဝိုင်းရံပိတ်ဆို့ထားတယ်လေလို့ပြောဆိုခဲ့ပါတယ်တောင်ကုန်းမြို့နယ်ကစစ်ကောင်စီတပ်ရင်းတပ်စခန်းများကိုစစ်ကူလာနိုင်တဲ့လမ်းကြောင်းများအားလုံးကို AA ကပိတ်ဆို့ထားပြီးတော့အင်အားဖြည့်စစ်ကြောင်းများကိုလည်းကြားဖြတ်တိုက်ခိုက်မှုများကို AA ကဆောင်ရွက်နေတယ်လို့သိရပါတယ်အဲ့ဒီနေပူတောင်အနီးတိုက်ပွဲမှာစစ်ကောင်စီဘက်ကအရာရှိတချို့နဲ့တပ်ဖွဲ့ဝင်အများအပြားအကြအဆုံးများရှိနေကြောင်းစစ်ရေးသိရှိသူတို့ကဆက်လက်ပြောပြခဲ့ပါတယ်ပြည်ကနေလာတဲ့စစ်ကြောင်းကို AA ကကြားဖြတ်ဝင်ရောက်တိုက်ခိုက်ရမှာစစ်ကောင်စီဘက်ကအရာရှိတွေတပ်ဖွဲ့ဝင်အများအပြားသေဆုံးတယ်လို့ပြောတယ်စစ်ကောင်စီဘက်ကတော်တော်လေးကိုအထိနာနေတယ်လို့ပြောတယ်တိုက်ပွဲကတော့အခုတည်းကရှိနေတော့မယ်စစ်ကောင်စီဘက်ကလေရင်နဲ့ဘုံကျဲလာသလိုလက်နက်ကြီးတွေနဲ့လည်းပစ်ခတ်မှုရှိနေတယ်လို့သတင်းရထားပါတယ်လို့ပြောဆိုခဲ့ပါတယ်တောင်ကုန်းမြို့အနီးကစစ်ကောင်စီတပ်ရင်းများမှာတောင်ကုန်းတက္ကသိုလ်တွေကပါမောက်ခချုပ်ဆရာမများနဲ့ဝန်ထမ်းများအားလုံးကိုလက်နက်ကြီးနဲ့ပစ်ခတ်ချင်းချောက်နှင်ထုတ်ပြီးတော့အင်အား100ကျော်နဲ့တပ်ဆွဲအထိုင်ချထားကြောင်းတောင်ကုန်းဒေသခံတွေစီကသိရပါတယ်တောင်ကုန်းတက္ကသိုလ်အပါအဝင်အခြားသောဘာသာရေးအဆောက်အဦများဌာနဆိုင်ရာအဆောက်အဦများနဲ့အရသာပိုင်တဲ့နေအိမ်များထဲမှာတပ်ဆွဲနေရယူထားကြောင်းကိုလည်းသိရပါတယ်။တောင်ကုန်းမြို့အတွင်းတိုက်ပွဲပြင်းထန်စွာဖြစ်ပွားလာမှာကိုစိုးရိမ်ပြီးတော့ပြီးခဲ့တဲ့ရက်ပိုင်းအတွင်းကမြို့ကိုစွန့်ခွာကဘေးကင်းရာနေရာများမှာတွားရောက်တိမ်းရှောင်နေကြပြီးတော့ပိတ်မိနေတဲ့သူတွေလည်းကြန့်ရှိနေသေးတယ်လို့သိရပါတယ်။တောင်ကုန်းမြို့ထဲမှာပိတ်မိနေတဲ့သူတွေကိုစစ်ကောင်စီတပ်ဖွဲ့ဝင်များနဲ့ဂိတ်တွေကမြို့ကနေထွက်ခွာခွင့်မပေးဘဲနဲ့ပိတ်လောင်ထားတယ်လို့သိရပါတယ်။လက်ရှိရခိုင်ပြည်နယ်မှာတောင်ကုတ်တန်တွဲကြောက်ဖြူမောင်တော်ဒေသတွေမှာစစ်ကောင်စီတပ်ရင်းများနဲ့အာရခတပ်တော် AA တို့တိုက်ပွဲများပြင်းထန်လျက်ရှိကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ်သတင်းကတော့ရှမ်းပြည်နယ်ပင်လောင်းမြို့နယ်လွယ်ကျိုင်းကျေးရွာဖုံးတော်ကြီးကျောင်းကိုအကြမ်းဖက်စစ်ကောင်စီကလက်နက်ကြီးများဒရုန်းများနဲ့ပစ်ခတ်ဘုံကျဲခဲ့ခြင်းကြောင့်ကျောင်းတိုင်ဆရာတော်ဦးနေမိန်ဒပြန်လွန်တော်မူခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဇွန်လ19ရက်နေ့မှာအကြမ်းဖက်စစ်တပ်နဲ့၎င်းတို့ရဲ့လက်အောက်ခံ PNO ပြည်သူ့စစ်အဖွဲ့များကပင်လောင်းမြို့နယ်နမ်တုတ်ကျေးရွာအုပ်စုလွယ်ကျိုင်းကျေးရွာဖုံးတော်ကြီးကျောင်းကိုလက်နက်ကြီးများဒရုန်းများနဲ့ပစ်ခတ်ဘုံကျဲခဲ့ခြင်းကြောင့်ကျောင်းတိုင်ဆရာတော်ဦးနေမိန်ဒတပ်တော်39နှစ်ဟာပြန်လွန်တော်မူခဲ့တယ်လို့သိရပါတယ်။အဲ့ဒီတိုက်ခိုက်မှုအတွင်းမှာဒေသခံပြည်သူ9ဦးလည်းထိခိုက်ဒဏ်ရာရရှိခဲ့ပြီးတော့တချို့ပြည်သူများဟာလက်ရှိအချိန်ထိကိုစေဝါကူတာမှုမရရှိသေးဘူးလို့သိရပါတယ်။ဒါ့အပြင်အဲ့ဒီနေ့မှာနန့်ဖာမှုကျေးရွာနေဦးတောင်းဟာလေကွင်းကိုတွားနေတဲ့အချိန်မှာအကြမ်းဖက်စစ်တပ်ပစ်ခတ်လိုက်တဲ့လက်နက်ကြီးထိမှန်ပြီးတော့ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။ပင်လောင်းမြို့နယ်စင်းတောင်းကျေးရွာအုပ်စုမိုးဦးကျေးရွာကိုလည်းအကြမ်းဖက်စစ်ကောင်စီနဲ့၎င်းတို့ရဲ့လက်အောက်ခံ PNO ပြည်သူ့စစ်အဖွဲ့များကလက်နက်ကြီးတွေနဲ့6ကြိမ်ပစ်ခတ်ခဲ့ပြီးတော့မူလာတန်းကျောင်းသားဖိုးတောက်ကြနဲ့မူလာတန်းကျောင်းသူမအေးတို့ကိုထိမှန်ပြီးတော့ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။လက်ရှိအချိန်မှာအကြမ်းဖက်စစ်တပ်နဲ့၎င်းတို့လက်အောက်ခံပြည်သူစစ်တွေဟာမိုးဦးကျေးရွာအတွင်းမှာတပ်ဆွဲနေထိုင်နေတာကြောင့်ပြည်သူများဟာရွာလုံးကျွတ်ထွက်ပြေးတိမ်းရှောင်နေရကြောင်းသတင်းရရှိပါတယ်ခင်ဗျာ။ဆက်လက်ပြီးတင်ဆက်ပေးရမယ်သတင်းကတော့ကရင်ပြည်နယ်ဖအံမြို့ပေါ်မှာရှိတဲ့စစ်ကောင်စီခန့်ရက်ကွက်အုပ်ချုပ်ရေးမှူးများအနေနဲ့ဒေသတွင်းမှာတရားမဝင်လုပ်ငန်းတွေလုပ်ကင်သူများလုပ်ငန်းရှင်များနဲ့စစ်မှုထမ်းဥပဒေကိုရှောင်လွှဲကျင်ကြတဲ့သူတွေစီကနေပြီးတော့လက်ထိုးငွေများရယူပြီးတော့ဝင်ငွေကောင်းနေကြတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်အမှတ်6ရက်ကွက်နေပြည်သူတအုပ်ကအမှတ်6ရက်ကွက်တို့အမှတ်1ရက်ကွက်တို့ဆိုငွေအရာဆုံးပဲပေါ့ပြောရရင်တော့ဖအံတစ်မျိုးလုံးကရက်ကွက်အုပ်ချုပ်ရေးမှုတွေအကုန်ပါပဲအုပ်ကြီးတွေကရက်ကွက်ထဲကတရားမဝင်လုပ်ငန်းမှန်သမျှကနေပြီးတော့ပတ်စံလိုင်းကြီးရနေကြတယ်စစ်မှုထမ်းမလိုက်ချင်တဲ့သူတွေစစ်မှုထမ်းအရွယ်တွေရှိနေတဲ့အလုပ်ယုံတွေအဲစင်းကိစ္စထောက်ခံချက်ကိစ္စဘောလုံးပွဲတိုင်းချဲတိုင်း KTV အရက်ဘာနိုင်ကလပ်တွေကနေပြီးတော့လိုင်းကြီးငွေတွေရကြတယ်စစ်တပ်နဲ့ရဲကတို့တို့နဲ့တွဲပြီးတော့လုံခြုံရေးယူပေးနေတော့ပို့ပြီးတော့အာဏာပြနေကြတယ်လို့ပြောဆိုခဲ့ပါတယ်စစ်တပ်အာဏာသိမ်းပြီးတဲ့နောက်မှာဖအံမြို့ပေါ်မှာရှိတဲ့ရက်ကွက်များမှာတရားမဝင်လောင်းကစားလုပ်ငန်းများနဲ့အခြားသောတရားမဝင်စီးပွားရေးလုပ်ငန်းများပုံမိုတွင်ကျလာသလိုစစ်မှုထမ်းဥပဒေပေါ်အကြောင်းပြပြီးတော့လဲလူစီရင်လိုက်လံကောက်ခံပေးနေတဲ့ရက်ကွက်အုပ်ချုပ်ရေးမှုများအတွက်လက်ငွေရယူရန်အခွင့်အခါကောင်းလည်းဖြစ်တယ်လို့သိရပါတယ်လက်ရှိဖအံမြို့မှာစစ်မှုထမ်းဥပဒေမှာပါဝင်တဲ့လူငယ်လူလက်ပိုင်းများအနေနဲ့စစ်မှုထမ်းစည်ရင်မှာမပါဝင်ရရေးအတွက်လက်ငွေပေးကြသူတွေလည်းရှိသလိုအဓမ္မဝင်ရောက်ဖမ်းဆီးခြင်းမခံရအောင်လဲအခြားသောကရင်လက်နက်ကိုင်အဖွဲ့အစည်းများကရင်နယ်ခြားဆောင်တပ် BGF တပ်ဖွဲ့ဝင်များထံမှတပ်ဖွဲ့ဝင်များအဖြစ်နဲ့ဝင်ရောက်ကြပြီးတော့ရှောင်လွှဲနေထိုင်ကြတဲ့သူတွေပုံမများပြားလာတယ်လို့မြို့ကန်တွေကပြောပါတယ်ရက်ကွက်ထက်ကလူငယ်တွေကထိုင်းကိုတက်ကုန်ကြပြီကြံတဲ့လူတွေကတော့ DKBA တို့ PC တို့ BGF တို့မှာအဖွဲ့အစည်းတွားဝင်ထားကြတယ်ရဲဘော်ကတ်ထုတ်ထားကြတယ်ယူနီဖောင်းဝတ်ပြီးတော့ကားနဲ့လှည့်တာတို့ကင်းပတ်တာတို့လူမြင်အောင်လို့နည်းနည်းပြထားတယ်အဲ့ဒီလိုအဖွဲ့အစည်းဝင်ပြပြီးတော့နေရတယ်ရက်ကွက်အုပ်ကြီးတွေနဲ့ရဲနယ်ထိန်းတွေကိုလည်းငွေပေးထားရတယ်စစ်မှုထမ်းစည်းရဲမခေါ်နိုင်အောင်ပေါ့အဲ့ဒီလိုဝင်ငွေတွေရနေတော့ရက်ကွက်အုပ်ကြီးတွေကကားဝယ်စီးတာတို့အိမ်ပြန်စောက်တာတို့အထိလုံနိုင်ကြတယ်လို့ဖအံအမှတ်4ရက်ကွက်နေလူငယ်တဦးကပြောပြလာပါတယ်လက်တလုံးမှာဖအံရန်ကုန်ကားလမ်းမိုက်နေရာများမှာရှိတဲ့တရားများနဲ့ဖအံမြို့အဝင်တန်လွင်တရားမှာရှိတဲ့စစ်ကောင်စီဂိတ်ကင်းစခန်းများမှာလူငယ်လူရွယ်များအားစစ်ဆေးမှုတွေတင်းကျပ်နေပြီးတော့
အရင်ကဖအံမြို့ဘက်အချမ်းမှာရှိနေတဲ့စစ်စေးရေးဂိတ်ကိုဖားကတ်ရွာထိပ်ကိုမြို့ဝင်ကြီးအကောက်ဂိတ်နေရာကိုပြောင်းရွှေ့ကတန်လွင်တရားမဖြတ်ခင်စစ်စေးငွေညှစ်မှုများပြုလုပ်ပြီးမှဖြတ်တန်းသွားလာခွင့်ပြုနေကြောင်းသတင်းရရှိပါရခင်ဗျာအခုလိုမျိုးမြန်မာတနိုင်ငံလုံးမှာဖြစ်ပွားနေတဲ့စီးရေးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ